မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီဒုက္ခဆောင်ဆိုဝင်မော်လမြိုင်တွင်ပြန်ပေါ်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်လူမြင်ကွင်းမှာတလာနီးပါးကြာပြောက်ွယ်နေခဲ့တဲ့စစ်ကောင်စီဒုက္ခဆောင်ဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်ဟာမော်လမြိုင်မြို့မှာဒဏ်ရာရစစ်သားများကိုတွားရောက်ကြည့်ရှုမှုအစည်းအဝေးတက်ရောက်မှုတို့ဖြင့်လူလုံးထွက်ပြလာပါတယ်စစ်ကောင်စီဒုကောင်ဆောင်ဟာဧပြီလ29ရက်နေ့မနေ့ပိုင်းမှာမော်လမြိုင်မြို့ရှိနေမြေကန်တပ်စီရုံမှာတက်ရောက်ကူတာနေရတဲ့ဒဏ်ရာရရရှိစစ်သည်များကိုတွားရောက်ကြည့်ရှုပြီးနေ့လယ်ပိုင်းမှာကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာစစ်ကောင်စီကဝင်ကြီးချုပ်များကိုမော်လမြိုင်မှာတွေ့ဆုံခဲ့ကြောင်းစစ်ကောင်စီဝါဒဖြင့်မြောက်ရီရုတ်တန်ကကြေညာပါရယ်အဆိုပါဝင်ကြီးချုပ်များနဲ့တွေ့ဆုံရမှာဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်ကနေဆက်ကုန်းသွေးများတိုးတက်အောင်ဂျိုးပန်းဆောင်ရွက်ရန်လက်ရှိတိုက်ခိုက်ခံရမှုဖြစ်စဉ်များနဲ့ပတ်သက်ပြီးဒေသခံများကိုစည်းရုံးဆောင်ရွက်ရန်နဲ့လုံခြုံရေးတတိဖြင့်ဂျိုးတင်ကောင်းကွယ်မှုလုပ်ငန်းများဆောင်ရွက်ရန်တို့မှာကြားခဲ့ပါတယ်၎င်းသည်ပြီးခဲ့တဲ့ဧပြီလ3ရက်နေ့ကဗိုလ်တန်းကျောင်းဘတ်ထူးစီရေးပြကွဲမှာဗိုလ်လောင်းတန်းစင်စီရေးပြအခမ်းအနားတက်ရောက်ပြီးနောက်ပိုင်းလူမြင်ကွင်းမှာပြောက်ွယ်ခဲ့ခြင်းဖြစ်ပြီးဧပြီလ22ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့စစ်ကောင်စီအစိုးရအဖွဲ့အစည်းအဝေးတို့ပင်တက်ရောက်ခဲ့ခြင်းမရှိပေထို့သောဒုချုပ်ဆိုဝင်လူမြင်ကွင်းမှပြောက်ွယ်နေမှုနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဧပြီလဒုတိယပတ်ကမော်လမြိုင်ကိုရောက်ရှိနေစဉ်ဒရုန်းဖြင့်တိုက်ခိုက်ခံရမှုကြောင့်ထိခိုက်ဒဏ်ရာရရှိပြီးစေကူတာခဲ့ရကြောင်းသတင်းများကြေကြေပြန့်ပြန့်ထွက်ပေါ်ခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဒဏ်ရာရထားသည့်တပ်မ44တပ်မမှုနဲ့အတူစစ်ကောင်စီတပ်သားတို့ချို့မင်းဆောင်စေယုံမှစေကူတာနေ၍တပ်မမှုအသည့်အစားထိုးခန့်အပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်မြောက်ရီတိုက်ပွဲတွင်ဒဏ်ရာရရှိခဲ့တဲ့တပ်မ44တပ်မမှုနှင့်စစ်ကောင်စီတပ်သားတို့ထိုင်းနိုင်ငံမင်းဆောက်စေယုံမှစေကူတာမှုခံယူနေရ၍44တပ်မမှုဘုံကြီးစုံမင်းတက်နေရာကိုစုံမင်းထက်နေရာကိုအစားထိုးခန့်အပ်ထားကြောင်းသိရှိရပါသည်အဆိုပါမင်းဆောက်စေယုံမှစစ်ကောင်စီတပ်မမှုအပါအဝင်စစ်ကောင်စီတပ်သား30ကျော်မှဒဏ်ရာအပြင်းထန်ရရှိပြီးစေကူတာမှုခံယူနေရကြောင်းနှင့်တရကူတာတဲ့အထက်မှအရာရှိတို့ချို့လည်းပါဝင်နေလို့သိရှိရပါသည်မင်းဆောင်စေယုံမှာတပ်မ44ကတပ်မမှုရဲ့ဗိုလ်ကြီးစင်အရာရှိတချို့ရဲ့တပ်သားတွေရဲ့30ကျော်လောက်ဆေးကုနေတာကုသရင်သေးတာတွေလည်းရှိတယ်ဟုမင်းဆောင်မှာနေထိုင်တဲ့မြန်မာနိုင်ငံသားတဦးကပြောပါတယ်။၎င်းတပ်မမှုနဲ့အဖွဲ့ဟာဧပြီလ10ရက်နေ့ကမြောက်ရီမြို့ဆောင်တိုက်ခလာရ295ကိုစခန်းစွန့်ခွာထွက်ပြေးပြီးနောက်ပိုင်းမြန်မာနေဆက်အနေရှိချစ်ကြီးရဲ့အမှတ်နဲ့တရားအနီမှာပုံခုနေသည့်အဖွဲ့ဖြစ်ပြီး၎င်းတို့ကိုတော်လန်ရေးပူပေါင်းအဖွဲ့မှ EB 12ရက်နေ့နဲ့19ရက်နေ့တို့မှာဒရုန်းပုံများဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ရင်းတို့တိုက်ခိုက်မှုကြောင့်တပ်မ44မှတပ်မမှုဒုဗိုလ်မှူးကြီးစိုးမင်းထက်အပါအဝင်30ကျော်တန်ရာရရှိခဲ့ကြောင်း EB 23ရက်နေ့မှာကရင်အမျိုးသားစီရင် KNU ကထုတ်ပြန်ထားပါတယ်။လက်ရှိမှာဒဏ်ရာအပြင်းထန်ရရှိမှုကြောင့်စေကူတာမှုခံယူနေရတဲ့44တပ်မမှုဗိုလ်မှူးကြီးစိုးမင်းထက်နေရာမှာနိုင်ငံတော်ကာကွယ်ရေးတပ်ကတော်မှနှိပြဗိုလ်မှူးကြီးညီညီဦးစတတ41ကိုအစားထိုးခန့်အပ်ထားကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရပါဗျ။စစ်ကောင်စီတပ်မ44တပ်မမှုနေရာကိုယခု2024ခုနှစ်အတွင်းမှာအစားထိုးခန့်အပ်မှု3ချိန်မြောက်ပြုလုပ်ခဲ့ရခြင်းဖြစ်ပြီးရှေ့ကရခိုင်တပ်မမှုများမှာတော်လှန်ရေးတပ်ဖွဲ့များကြောင့်သိဆုံးမှုနဲ့ဒဏ်ရာရရှိမှုများရှိ၍အစားထိုးခန့်အပ်မှုများပြုလုပ်ခဲ့ရခြင်းဖြစ်ကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒေါ်စမာအောင်ဤကဘာတိတောင်းဆိုမှုနဲ့တပတ်တွင်အခြေအနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အနူးချိန်နိုင်ငံသားအဝင်ကြီးဒေါ်စမာအောင်ဟာတရုတ်အစိုးရကိုမြန်မာစစ်တပ်အတွက်လက်နက်တင်ပို့မှုရပ်ဆိုင်းဖို့ကဘာတိတောင်းဆိုလိုက်ပါတယ်။တရုတ်နိုင်ငံကမြန်မာစစ်တပ်ထံတင်ပို့နေတဲ့စစ်လက်နက်တွေဟာမြန်မာပြည်သူတွေရဲ့အသက်အိုးအိမ်ကိုဖျက်ဆီးနေတယ်လို့ဆိုပါတယ်။ငါတို့ရဲ့အင်းဒီချင်းနိုင်ငံတွေကိုတိုက်တွန်းချင်ပါတယ်ကျေးဇူးပြုပြီးမြန်မာဆရာနာရှင်တွေကိုအခုညီမပေးပါနဲ့ထောက်ခံတာအားပေးတာမလုပ်ပါနဲ့ငွေကြေးနဲ့စီးပွားရေးတသက်ကိုဦးစားပေးပြီးမြန်မာဆရာနာရှင်တွေကိုမဆန့်ဆန်ပါနဲ့လက်နက်တင်ပို့မှုတွေအပါအဝင်ဖြစ်ပြီးမလုပ်ကြဖို့တောင်းဆိုကျေးဇူးပြုပြီးမြန်မာဆရာနာရှင်တွေကိုမပတ်သက်ဖို့တောင်းဆိုပါတယ်ဟုအန်ယူဂျီနိုင်ငံသားဝန်ကြီးဒေါ်စမာအောင်ကကဘာတိတောင်းဆိုလိုက်ပါတယ်ဒေါ်စမာအောင်ရဲ့တရုတ်နိုင်ငံကနေမြန်မာစစ်တပ်အတွက်လက်နက်တင်ပို့မှုရပ်ဆိုင်းဖို့တောင်းဆိုမှုဟာတိတ်ကိုပါနှက်တဲ့တောင်းဆိုမှုပါအချိန်ကိုက်လို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ဒေါ်စမာအောင်တောင်းဆိုလိုက်တဲ့အချိန်ဟာတရုတ်ကနေရုရှားကိုနောက်ွယ်ကနေလက်နက်နဲ့ဆက်ဆက်ပစ္စည်းတွေတင်ပို့နေမှုအတွက်အမေရိကန်နိုင်ငံသားဝန်ကြီးဘလင်ကန်ကတရုတ်နိုင်ငံမှာလာရောက်ဆွေးနွေးနေတဲ့အချိန်မှာဒီအခွင့်အရေးကိုလက်လွတ်မခံတဲ့ဒေါ်စမာအောင်ဟာတတိရှိရှိနဲ့ကမ္ဘာခေါင်းဆောင်တွေရဲ့ဇပွဲဝိုင်းရအောင် remind လုပ်လိုက်တာဖြစ်ပါတယ်တင်ပို့ကိုစောင့်နေတဲ့ဟောင်ကောင်အခြေစိုက် South China Morning Post သတင်းဌာနကလည်းအခွင့်အရေးကိုလက်လွတ်မခံခဲ့ပါဘူးဒီတစ်ပတ်အတွင်းမြန်မာဒေါ်လာရဲ့အခြေအနေဟာအံ့အားသင့်စရာဗဟိဒီဆန်သောစိတ်ပြက်ဖွယ်အားတက်ဖွယ်ရည်ရွယ်ချက်မတူကွဲပြားသောအုပ်စုဆိုတဲ့အခြေအနေတွေကိုမြေဥဒေါ်လာရဲ့အတွင်းကနေဘွားကနေတွေ့လိုက်ရပါတယ်ပတ်မိကြအောင်မဲထင်ပါတယ် MNDA ကလောက်ကိုင်းကိုစတိုက်တော့ဒါဟာတရုတ်ရဲ့ပံ့ပိုးမှုကြောင့်လားကီတူနဲ့တသားလေလားအန်ယူဂျီနဲ့ဘယ်လိုဆက်သွယ်မှုရှိလဲဆိုတာမသိရသေးဘူးလို့ရေးသားပါတယ်
ဒါဟာတွေ့ရမယ့်ကိစ္စပါစစ်ကောင်စီအင်အားနဲ့အောင်တိုက်ပီးလို့ပြောရှင်ခဲ့ကြပါပြီ။ဒီတစ်ပတ်အတွင်းလာရှုံမြို့နယ်အတွင်းကကိုကန့်အဖွဲ့ရဲ့တည်ထောင်ပေးဝဲဟာအလွန်အံ့အားသင့်စရာဖြစ်ခဲ့ပါတယ်။အာနာရှင်မြောက်ကိုရီးယားလိုကွန်မြူနီဝါရလွှမ်းမိုးနေတဲ့စနစ်တစ်ခုကိုအချိန်ကအခွင့်အကောင်းယူပြီးသူတို့ရဲ့သဘောထားကိုထင်ရှားစွာပြလိုက်တယ်လို့ပါပဲ။မြောက်ရီကလည်းဗဟိရီစံနေ
ဒီတာကဲတူရဲ့ပြောကြားချက်အရမြရီဟာဟိုရှင်ကလေးကပြည်ကြီးအထင်းချုပ်ထားတာလို့ဆိုပါတယ်ဒီလာထဲမှာမြရီမျိုးတင်တိုက်ပွဲကိုဆင်နွှဲနေတဲ့ကရင်လူနဲ့ပြည်ရဲ့လူငယ်တွေရဲ့စိတ်သက်ကိုချီကျူးရမှာပါတော်လိုင်းရေးဆိုတာဒီလိုပါပဲစိတ်ပြက်စရာတွေဝမ်းနည်းပူဆွေးစရာတွေတွေ့ကြုံရမှာမလွယ်ပါဘူးအတက်စရာကောင်းတာကလူငယ်တဲ့တုံးနှစ်ကလိုမဟုတ်တော့ပဲတော်လိုင်းအင်အားစုတွေဘက်ကတိတိ
ကျမအရေးအထူးဆွေးနွေးအဖြစ်ရှာဖို့အတွက်ထိုင်းနိုင်ငံရဲ့တောင်စုမှုကိုအာဆီယံအလှည့်ကျောက်ဥက္ကဋ္ဌလာဥကလက်ခံလိုက်ပါတယ်။အာဆီယံအထူးစိတ်ဝင်စားသောအင်အားကြီးနိုင်ငံများဆိုပြီးပုံမှန်ထိရောက်ထူးခြားမဲ့ဆွေးနွေးပွဲတစ်ခုလို့ဆိုပါတယ်။တရုတ်နိုင်ငံမှာရောက်နေတဲ့အမေရိကန်နိုင်ငံသားဝန်ကြီးဘလင်ကင်ဟာတရုတ်သမ္မတနဲ့နိုင်ငံသားဝန်ကြီးကိုတွေ့ဆုံပါတယ်။မြန်မာအရေးန
ကခန်းစစ်အခိုင်မှာပြုလုပ်တဲ့တရင်ကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကံဘလူမျိုးနယ်မှာစစ်ကောင်စီတပ်ကစီးရီလှုပ်ရှားမှုများခက်စိတ်စိတ်ပြုလုပ်လာကနေမြေအသားစီရယူနိုင်ရန်နေရာတချို့အားခန်းစစ်စခန်းများအခိုင်မာဆောက်လုပ်ပြီးအထိုင်ချတပ်ဆွဲခြင်းများပြုလုပ်လာကြောင်းဒေသနေပြည်သူကာကွယ်တပ်ဖွဲ့များထံမှသိရှိရပါသည်ကံဘလူမျိုးနယ်ပြည်သူကာကွယ်တပ်ဖွဲ့ဝင်တဦးကအဓိကကတော့ကံဘလူမျိုးနယ်အနီးမှာရှိတဲ့ကျွန်းလာနဲ့ဒဇယ်ဘက်ကိုပြီးခဲ့တဲ့အပတ်ကလေးကစီးရီလှုပ်ရှားမှုတွေခက်စိတ်စိတ်လုံလာတာကိုတွေ့ရတယ်ဟုပြောပါသည်AB 20ရက်မှာကျွန်းလာမြို့နယ်တဖန်းစိတ်ဆဲဘက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်အင်အား200ကျော်အသုံးပြုကစစ်ကြောင်းထိုးဝင်ရောက်လာပြီးတဖန်းစိတ်ဆဲရေပိုလွဲ12ပေါက်အနီးရှိဖျားကုံအနီးခန်းစစ်အခိုင်မှာပြုလုပ်၍အထိုင်ချတပ်ဆွဲထားကြောင်းသိရှိရပါသည်အတိုင်းချစကန်တက်ဆွဲထားတဲ့နေရာဟာတဖန်းစိတ်ဆဲအောက်ဖက်ရှိဒေသအကောစင်ဆွဲရဲစကန်တဖန်းစိတ်ဆဲရဲကင်းစကန်နဲ့တမိုင်ကန့်အကွာမှာရှိကကံဘလူနဲ့ကျွန်းလာမြို့များအပါအဝင်ပြူစောတီအားကောင်းတဲ့ကျေးရွာများတို့ပြည်သူကာကွယ်တပ်ဖွဲ့များဝင်ရောက်ထိုးဖောက်မိအနေရကိုတားဆီးနိုင်ရဖြစ်ကြောင်း AB 20ရက်မှစ၍တဖန်းစိတ်ဆဲအနောက်ဖက်ခြမ်းလျှက်စစ်မိအောင်ဖျက်တောက်ထားကြောင်းသိရှိရပါသည်ကံဘလူမြို့နယ်အဆက်မူးမြစ်အနောက်ကမ်းဘေးရှိဒဇယ်မြို့နယ်မှာကျေးရွာများဘက်သို့ AB 22ရက်မှစတင်ကစီးရီလှုပ်ရှားမှုပြုလုပ်ပြီးဒဇယ်မြို့နယ်ဖြည့်ကြီးကျေးရွာနှင့်တာကေတရွာဘက်ကိုအင်အား100ကျော်ဖြင့်စစ်ကြောင်းထိုးနေပြီး AB 28ရက်တိဖြည့်ကြီးရွာမှာအထိုင်ချတပ်ဆွဲထားကြောင်းသိရှိရပါသည်။အလားတူ AB 25ရက်မှာအင်အား150ခန်းပါစစ်ကြောင်းဟာကံဘလူမြို့နယ်ကာဘိုးဆံပြားရွာနှင့်တမိုင်ခွဲကန့်အကွာရှိအတောတဲကုန်းရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာကတဲကုန်းရွာအနီးမှာအထိုင်ချတပ်ဆွဲရန်ခန်းစစ်စခန်းပြင်ဆင်နေကြောင်းလည်းသိရှိရပါသည်။